အားလုံးပဲမင်္ဂလာပါခင်ဗျာ technical ဟောင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့တင်အောင်ပါ okay မိတ်ဆွေတို့အတွက်ကျွန်တော်ဒီနေ့မှာဆိုရင်တော့ကျွန်တော်က Kali Linn ကိုကျွန်တော်တို့ဒီ real world ပေါ့နော်တကယ် physical ပေါ်မှာတင်တဲ့ဟာကိုကျွန်တော် camera နဲ့ record လုပ်ပြီးတော့မိတ်ဆွေတို့ကို share လုပ်ပေးမှာပါအရင်တော့ကတော့ Kali Linn operating system ကိုကျွန်တော် VMware ပေါ်မှာ install လုပ်ထားတာကိုကျွန်တော် YouTube မှာ share လုပ်ပေးပါတယ် Ubuntu ရောကျွန်တော်တို့ sandware video ပေါ့နော်ဒါတွေကိုကျွန်တော် share လုပ်ပေးပါတယ်ဒီနေ့တော့ကျွန်တော်လက်ထဲမှာရှိတဲ့ hori SanDisk stick လေးနဲ့ပေါ့နော်ဒီ stick လေးကကျွန်တော်က bootable လုပ်ထားတာပါ Kali Linux ISO ကို bootable လုပ်ထားတာဖြစ်တဲ့အတွက်ဒီ stick လေးနဲ့ကျွန်တော်ကနေပြီးတော့ဒီကျွန်တော်တို့ physical set ကိုထိုးပြီးတော့ကျွန်တော်တို့ operating system ကိုတင်ပြီးတော့ share လုပ်တော့မှာဖြစ်ပါတယ်ဘယ်လိုလေးလုပ်တယ်လဲဆိုတာကိုဗီဒီယိုလေးကိုလည်းအဆုံးထိကြည့်ကြပါဦးကျွန်တော်ဒီ bootable stick လေးကိုကျွန်တော်တို့ဒီမှာ USB port မှာကျွန်တော်တို့လွတ်နေတဲ့ USB port တစ်ခုကိုကျွန်တော်တို့ထိုးလိုက်ပါမယ်ရှေ့မှာလည်းကျွန်တော်တို့ USB port တွေရှိပါတယ်ကျွန်တော်တို့ဒီဘက် USB port ကိုထိုးလိုက်ပါပြီထိုးပြီးပြီဆိုရင်ကျွန်တော်တို့ power ဖွင့်ပါမယ်power ဖွင့်ပြီဆိုရင် F12 key လေးကိုကျွန်တော်တို့နှိပ်ပေးထားပါ keyboard ရဲ့ F12 ကိုနှိပ်ထားတော့ကျွန်တော်တို့တွေတက်လာတာကကျွန်တော်တို့ဒီမှာအဲ့မှာကျွန်တော်တို့ SATA 3ရဲ့နောက်တစ်ခုကတခြားဒီမှာကျွန်တော်တို့အောက်မှာ legacy SanDisk ဆိုတာရှိတယ်ကျွန်တော်တို့ UEFI SanDisk ဆိုတာရှိတယ်ကျွန်တော်ဒီဘက်မှာတော့ကျွန်တော်ဒီ device မှာက UEFI ကိုကျွန်တော်ရွေးထားတာဖြစ်တဲ့အတွက် UEFI SanDisk ဆိုတာရွေးပြီးကျွန်တော် enter ခောက်လိုက်ပါမယ် enter ကိုခောက်လိုက်တာနဲ့ကျွန်တော်တို့ဒီမှာinstall မှာကျွန်တော်တို့ဒီမှာ graphical install ရှိမယ်နောက်တစ်ခုကရိုးရိုး install ရှိမယ်ရိုးရိုး install ဆိုရင်သူကဘာလာမလဲဆိုတော့ကျွန်တော်တို့ GUI နဲ့ပေါ့နော်ကျွန်တော်တို့ဒီ terminal တွေပဲထွက်လာမယ်ပေါ့ဒါကတော့ graphical ကတော့ကျွန်တော်တို့ပုံလေးတွေနဲ့ Windows သုံးတယ်လို့မျိုးပေါ့ကျွန်တော်တို့ပုံလေးတွေ့ရမယ် graphical install တော့မှာဖြစ်တဲ့အတွက် graphic နဲ့သုံးမှာဖြစ်တဲ့အတွက် graphical install ကိုကျွန်တော်နှိပ်ပြီးတော့ enter ကိုခောက်လိုက်ပါမယ် okay enter ကိုခောက်ပြီး graphical install ကိုကျွန်တော်တို့ရပြီဆိုတာနဲ့ကျွန်တော် enter ခောက်ပြီးပြီခောက်ပြီးဆိုတော့သူအလုပ်လုပ်နေပြီပေါ့နော် okay ပါအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဆက်ပြီးတော့ကျွန်တော်တို့ကအင်္ဂလိပ်ဆိုတဲ့ဟာကိုရွေးပေးလိုက်မယ် language မှာကျွန်တော်တို့အင်္ဂလိပ်ကိုပဲရွေးပြီးတော့ကျွန်တော်တို့ continue ဆိုတာကိုဆက်နှိပ်ပေးလိုက်မယ် continue ရဲ့ language မှာ United States ကိုပဲရွေးပြီးတော့ continue ဆက်နှိပ်ပေးမယ် American English ဆိုတာနှိပ်ပြီး enter ကိုခောက်လိုက်ရတယ်ပေါ့နော်ကျွန်တော် continue ကိုဆက်နှိပ်မယ်ပြီးရင်ဒီမှာ detach the mount installation media ဆိုပြီးကျွန်တော်တို့ဆက်သွားနေဖြစ်ပါတယ်โอเคအချိန်တိုင်းဒါအရင်ကြီးတော့ဒီနေရာလေးကမကြပါဘူးโอเคဒီနေရာမှာကျွန်တော်တို့ password ပေါ့နော်ဒီမှာ configure your network နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာ primary network interface ကိုရွေးခိုင်းတယ်ရွေးခိုင်းပြီးကျွန်တော် wireless နဲ့ပဲသွားလိုက်မှာ LAN ကြိုးထိုးမထားတဲ့အတွက် wireless ကိုကျွန်တော်ရွေးပြီးတော့ဒီမှာအထက်အောက်ရွှေ့လို့ရတယ် wireless ကိုရွေးပြီးကျွန်တော် enter ခောက်လိုက်မယ် okay wireless ကိုကျွန်တော်ရွေးပြီးပြီဆိုတော့ကျွန်တော် wireless ကိုရွေးပြီးသွားပြီဆိုတဲ့နောက်မှာကျွန်တော်တို့တွေဒီကျွန်တော်ကဒီ technical house ဆိုတဲ့ဟာနဲ့ရွေးပြီးတော့သွားလိုက်မယ် enter ကိုခောက်လိုက်မယ် enter ကိုခောက်ပြီးဒီ WPA2 PSK ပေါ့နော်အဲ့ဒါကို enter ခောက်မယ် open network မဟုတ်တဲ့အတွက်ကျွန်တော် wifi password ရိုက်မယ် okay ကျွန်တော် password ရိုက်ပြီးတဲ့အချိန်မှာအဲ့လိုမျိုး password ရိုက်ပြီး continue သွားလိုက်တဲ့အချိန်မှာကျွန်တော်တို့တွေဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ် wifi ကိုတော့ချိတ်သွားပြီ okay wifi ချိတ်သွားပြီဆိုရင်ကျွန်တော်တို့တွေနာမည်ပေးရမယ်ပေါ့ကျွန်တော်ကတော့ Kali လို့ပဲထားခဲ့လိုက်မယ် okay ဒါပြီးရင်ကျွန်တော်တို့ continue ကိုသွားမယ်ဒီ domain name နေရာမှာပေါ့နော် domain name ဆိုတဲ့နေရာမှာကျွန်တော်တို့မရေးခဲ့ဘူးဘာ domain မှမထားခဲ့ဘူးเนาะ okay domain name နေရာမှာမထားခဲ့ဘူးမထားခဲ့ဘဲနဲ့ကျွန်တော်ကဒီ continue ကိုဆက်သွားလိုက်မယ် full name နေရာမှာကျွန်တော်အဆင်ပြေတဲ့နာမည်ပေးပေါ့မိတ်ဆွေတို့ကိုယ့်နာမည်ကိုပေးလိုက်ရတယ်ကျွန်တော်ကတော့ Kali လို့ပဲပေးခဲ့လိုက်မယ် okay ပါကျွန်တော် domain name နေရာမှာ Kali လို့ပေးခဲ့မယ်ပေးပြီးတော့ continue သွားမယ်ကျွန်တော် user name မှာလည်းကျွန်တော် Kali လို့ပဲထားခဲ့လိုက်မယ် okay ပါ
continue ဆက်သွားပါမယ်ပြီးရင် password ရိုက်မယ်ကျွန်တော်တို့ဒါဒီ root password ဒီ account password ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါပြီးရင်ကျွန်တော်တို့continue ဆက်သွားမယ်ဒီ screenshot ကယူလဲရတယ်မယူလဲရတယ်ပေါ့ဒီကျွန်တော် continue ဆက်သွားမယ်အဲ့ဒီမှာကျွန်တော်တို့ setting up the clock နာရီ date time တွေကိုသူထပ်ပြီးတော့ setting လုပ်နေမှာဖြစ်ပါတယ် okay ဒါပြီးရင်ကျွန်တော်တို့က eastern ဒီ eastern ဆိုတာကိုရွေးမယ်ပေါ့နော် eastern ဆိုတာကိုကျွန်တော်တို့ရွေးလိုက်မယ်ပြီးကျွန်တော် continue သွားလိုက်မယ် okay ဒီရောက်ပြီဆိုရင်ကျွန်တော်တို့ UEFI 4 installation မှာကျွန်တော်တို့ရှေ့မှာတင်ထားတာမရှိတဲ့အတွက်ကျွန်တော်တို့ဒီ no ကိုသွားမယ်ပေါ့နော်ရှေ့မှာရှိတဲ့ UEFI 4 installation နဲ့သွားမှာလား yes ကိုပေးလိုက်ရင်နောက်ပိုင်းမှာပြန်ပြီးလုပ်ပြရမယ်အပိုင်းကြီးရှိရပေါ့နော် no နဲ့ပဲကျွန်တော်တို့သွားခဲ့မယ် okay no ကိုရွေးပြီးကျွန်တော်တို့ continue ကိုဆက်နေမယ်ဒါပြီးရင်ကျွန်တော် you entire disk ပေါ့နော်ဒီမှာ partition ပေါ့ Kali Linux မှာ partition ပိုင်းခိုင်းတယ်ဒီ partition ပိုင်းခိုင်းတဲ့အပိုင်းမှာကျွန်တော်တို့ကဘယ်လိုပိုင်းလဲဆိုရင်ကျွန်တော်ကတော့ manual ပိုင်းမယ်ပေါ့နော်ဒီဒါဆိုရင် you entire disk ဆိုတာကကျွန်တော်တို့အကုန်လုံးတစ်ခါတည်းပိုင်းသွားတာရှိတဲ့ hard disk တစ်ခုလုံးကိုရိုက်သွားတာ partition ပိုင်းသွားတာပေါ့နော်ကျွန်တော် manual ပိုင်းမယ်ကျွန်တော်မှာနှစ်ပိုင်းရှိတဲ့အတွက် manual ပိုင်းပြီးတော့ကျွန်တော်သွားမယ်ပေါ့နော် okay ပြီးရင်ကျွန်တော် continue ဆိုတာနှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဒီဘက်မှာဒီမှာ NDF နဲ့268 GB ရှိရ960ကျော်ရှိရကျွန်တော်930ထဲမှာကျွန်တော် data တွေရှိတဲ့အတွက်ဒီ260ဆိုတဲ့အပိုင်းကိုကျွန်တော်ပိုင်းမယ် sorry 260ဆိုတဲ့အပိုင်းကိုကျွန်တော်ပိုင်းလိုက်မယ်ပေါ့နော်ဒီပိုင်းကိုကျွန်တော်ရွေးမယ်ရွေးပြီးတော့ကျွန်တော် continue ကိုသွားမယ် continue ကိုသွားပြီးဒီနေရာမှာကျွန်တော်အရင်ရှိပြီးသား data တွေကိုကျွန်တော်ဖြတ်မယ်ပေါ့နော်ကျွန်တော် continue ကိုသွားမယ်ဒီမှာ delete partition ဆိုတာကိုရွေးမယ်ရွေးပြီးတော့ continue ကိုသွားမယ်သွားပြီးပြီဆိုတော့ကျွန်တော်ပြတ်သွားပြီပြတ်သွားပြီဆိုတော့ဒီမှာ finish the partition ဆိုတာကျွန်တော်တစ်ချက်နှိပ်မယ်ပေါ့နော်ဒါပြီးရင်ကျွန်တော် continue သွားမယ်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဒီမှာ268 GB ဆိုတာကို free space ဖြစ်နေတဲ့ဟာကိုရွေးမယ်ရွေးပြီးကျွန်တော်တို့ continue ကိုသွားမယ်ပေါ့နော် create a new partition တစ်ခုချင်းသွားမလားဒါမှမဟုတ်ကျွန်တော်ကဒီ260ပဲပိုင်းထားဖြစ်တဲ့အတွက်ကျွန်တော် automatic နဲ့သွားလိုက်မယ် right နေပြီးကျွန်တော်ဒီမှာ all in one partition ဆိုတာကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ continue ကိုသွားလိုက်မယ် okay ပါဒါပြီးရင်ကျွန်တော်တို့ဒီမှာသူ့ဟာသူအလိုလျောက်ကျွန်တော်တို့ swap area အတွက်ဒီမှာကျွန်တော်တို့logical partition တွေပေါ့နော် swap အတွက်ကကျွန်တော်ဒီမှာ 1k ဒါမျိုးတွေအကုန်သူ့ဟာသူပိုင်းသွားပြီပေါ့နော်ဒီထက်မှာဆိုရင်လည်းကျွန်တော် primary partition နဲ့ဒီတခြား logical ဘိုင်းတွေ primary ဘိုင်းတွေပိုင်းသွားပြီပြီးပြီဆိုတော့ကျွန်တော်တို့တွေဒီမှာ finish ကိုရွေးပြီးတော့ကျွန်တော်တို့ continue ကိုဆက်ပြီးတော့နှိပ်လိုက်ပါမယ်ဒါပြီးရင်တော့ကျွန်တော်တို့ write the change to date ဆိုတဲ့နေရာမှာကျွန်တော်တို့ yes ကိုပေးခဲ့ပါမယ် yes ကိုပေးပြီးတော့ကျွန်တော်တို့ဆက်သွားပါမယ်ဟုတ်ကဲ့ပါကျွန်တော်တို့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပုံစံမျိုးပေါ့နော် desktop environment ရှိမယ်နောက်တစ်ခုက export environment genome ပေါ့ကျွန်တော်တို့ genome ရွေးရင်လည်းရွေးခဲ့လို့ရတယ်ကျွန်တော် default အတိုင်းပဲကျွန်တော်သွားပြီးတော့ continue လုပ်လိုက်ပါမယ်သူထည့်ရတိုင်းဘာမှမပြင်ဘူးပေါ့နော်ဟုတ်ကဲ့ပါကျွန်တော် default အတိုင်းသွားပြီးတော့ continue ဆိုအောင်နှိပ်လိုက်ပါမယ် okay ပါကျွန်တော်တို့ဒီပြီးသွားပြီဆိုတော့ကျွန်တော်တို့တွေပြပြီးရင်ကျွန်တော်တို့မှာ install the grab bootloader choose your primary ပေါ့နော်ဒီ choose your primary ဆိုကျွန်တော်တို့ yes ကိုပေးလိုက်ပါမယ် yes ကိုပေးပြီးတော့ကျွန်တော် continue ကိုနှိပ်လိုက်ပါမယ်ဒါပြင်ကျွန်တော်တို့ enter device manually ဆိုတဲ့နေရာမှာကျွန်တော်တို့ဒီ hard disk ပေါ့နော် hard disk ကိုရွေးမယ်ကျွန်တော်ဒီမှာ db/sad ပေါ့နော်sad ဆိုတဲ့ဟာကိုကျွန်တော်တို့ရွေးချယ်ပြီးတော့ကျွန်တော် continue ကိုသွားလိုက်ပါမယ် SD ပေါ့နော် SD ကို continue သွားမယ်okay ကျွန်တော်တို့ install ဒီ grab bootloader ကို install လုပ်နေပြီဖြစ်ပါတယ်ဒီအချိန်လေးခက်တာအနည်းငယ်ကြာမယ်ပေါ့နော်ကျွန်တော်ဒီ grab bootloader ပြီးတော့ဒီမှာ running ပေါ့နော် finish the installation ဆိုပြီးသွားနေပြီဖြစ်ပါတယ်ဒါလေးကိုအချိန်လေးကိုခဏစောင့်ပေးရမယ်ပေါ့နော်ဟုတ်ကဲ့ပါအခုဆိုရင်တော့ကျွန်တော်တို့ဒီ Kali Linux တင်တဲ့ဟာကိုကျွန်တော်တို့ installation ကကျွန်တော်တို့ဒီမှာ complete ဖြစ်သွားပါပြီ installation complete ဖြစ်သွားပြီပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ continue ကိုဆက်သွားပြီးတာနဲ့သူ reboot ကြပြီးပြန်တက်လာမှာဖြစ်ပါတယ်ကျွန်တော် continue ကိုဆက်နှိပ်လိုက်ပါမယ် okay ပါဒီမှာ finishing the installation ဒါပြီးရင်သူပြန်တက်လာမယ်โอเคကျွန်တော်ဒီပုံစံတိုင်းပြန်တက်လာပြီပေါ့နော်ပြန်တက်လာပြီးတော့ကျွန်တော်တို့
Okay ကျွန်တော်တို့အောင်မြင်စွာကာလီလင်းနဲ့ကိုတင်ပြီးသွားပါပြီပေါ့နော်အခုဆိုရင် Fire Dragon ပေါ့နော်တက်လာပြီ Fire Dragon ကြီးအငွေ့တက်တွေကျွန်တော်တို့ရရှိလာပြီဖြစ်ပါတယ် Okay ပါဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ root ကိုရိုက်မယ်ကျွန်တော်တို့ password ကပေးခဲ့တဲ့ password ပေါ့ Okay sorry ကျွန်တော်ပေးခဲ့တဲ့ account က sorry KALI ကာလီလို့ပဲပေးခဲ့တယ် password ကကျွန်တော်ပေးခဲ့တဲ့ password ကိုရိုက်ပြီးတော့ကျွန်တော်တို့ enter ကိုခေါက်လိုက်မယ် Okay ပါဒါဆိုရင်တော့ကျွန်တော်တို့ကာလီလင်းနဲ့ကျွန်တော်တို့2021ကိုကျွန်တော်တို့အောင်မြင်စွာတင်ပြီးသွားပြီဖြစ်ပါတယ်ခင်ဗျာ Okay ကျွန်တော်လိုမျိုးလိုက်လုပ်ပြီးတော့အားလုံးအဆင်ပြေကြမယ်လို့ယုံကြည်ပါတယ်အားလုံးအဆင်ပြေကြပါစေကျွန်တော်တို့ပျော်ရွှင်ချမ်းမြေ့ကြပါစေပေါ့နော်ကျွန်တော်တို့အခုဆိုရင်ဒီမှာကာလီနဲ့ပတ်သက်ပြီးကျွန်တော်တို့သုံးလို့ရသွားပြီဖြစ်ပါတယ် Okay ပါ Okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာကြည့်လို့ရသွားပြီအဆင်ပြေသွားပြီကာလီနဲ့ပတ်သက်ပြီးအားလုံးကိုကျေးဇူးတင်ပါတယ်အဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေကျွန်တော်ရဲ့ဗီဒီယိုဖိုင်လေးအဆုံးထိကြည့်ပေးတဲ့အတွက်လည်းကျွန်တော်ကျေးဇူးတင်ပါတယ်တစုံတရာအဆင်ပြေခဲ့တယ်ကျေနပ်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe ပြုလုပ်ခဲ့ပေးဖို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်